တပတ်ကိုတပတ်လုံးစီးရဲ့တပတ်ကိုတရက်လောက်တော့နားသိတယ်အဲ့တရက်တော့ဖွင့်ချောင်းလိုက်တယ်ဖွင့်ချောင်းပြီးတရက်နားလိုက်ဆိုโอเคဖြစ်သွားဆိုတော့ညညီပြပြောနေမှာမျိုးစီးရဲ့နေတိုင်းစီးရဲ့နေတိုင်းဘာလို့စီးရလဲဆိုစပေးစီးမှအရက်တော့မူးတယ်စပေးမစီးရင်အရက်တော့မမူးတော့ပြစပေးစီးပြီးလဲကွာဥလေးတော့ဘာလို့အကောင်းဆုံး train နေဟိမန်နေရခိုးရတယ်လင်းနေတူပောင်းကြီးပဲဘလမယာကြာအဲ့တော့ရှိလားဘယ်အောင်လဲတဲ့ကြည့်တော့ I don't know ဘယ်အောင်လဲတော့တဲ့ကြည့်ရဘွာဘာ90တော်တော်ကျော်နေပြီအခုဒေါ်လာ9000နီးပါးလောက်ရှိပါပြီပစ္စည်းအစုံပေါ့စိတ်အားတဲ့နင်းတာလေပိုအားရှိတာပေါ့လာပါဒီနေ့ပါကျွန်တော်ဆရာနဲ့ကျွန်တော်ဆရာကျော်သူလေးနဲ့ဒါဆရာဝန်နေအင်ဂျင်နီယာတွေနဲ့ကျွန်တော်တို့စပိန်စီးမယ်ခင်ဗျစပိန်စီးပါမယ်ဒါကတော့ကျွန်တော်ညီကျော်သူလေးမှာညင်းနာမယ်ကျော်သူလေးကိုညင်းနာမယ်ဝင်းရှန်ညင်းနာမယ်ဟန်နီပါပါလောက်တာအကြောင်းသားအကြောင်းသား student ညီလေးနာမယ်ဆော်မင်းတို့ဆော်မင်းတို့တွေ့ရတာဝမ်းသာပါလေညီလေးကဘာအလဲလောက်တာအဲ့ကမောသားမလေးပြန်လင်းပြန်တာခင်ဗျသူကဒါကကျွန်တော်ရဲ့မြန်မာလယ်ရေးစင်ဟောကျွန်တော်ရဲ့ဆရာပေါ့အောင်စေလက်မြန်မာလယ်ရေးစင်ဘိုက်တော့နည်းနည်းရွှဲတယ်ညင်းနေမယ်ဘယ်လိုခေါ်လဲညင်းရကြောင်းညဘာလောက်တာတောင်းတာအသက်ဘယ်လောက်လဲဟမ်ဆက်ခွန်နဲ့ညကိုတနေကြီးရဆရာချင်းဟောလေးစားပါတယ်ဆရာနာမည်ဘယ်လိုလဲဆရာကိုလျံပါဟောသူ့စမေးအရာကောင်းတယ်ကိုလျံကိုလျံဟောတွေ့ရမှန်းပါညင်းနေမယ်ဆွဲပါဆွဲညဘာဒီနေ့ရေရချိုးလာတာမနဲ့မချိုးလာဘူးလားအရင်ညက်ပတ်တယ်လို့ပဲနော်ပြရဝင်လာပါတယ်ဒါကိုရဲ့ group ပါဒီမှာစီမာလီဒါသူနဲ့သူလီဒါလုံးပါအဲ့စီမယ်နော်ဘယ်နဲ့စီမာညာကီလို25 30လားဟာ25 30မစီနဲ့20လောက်ပဲစီလေအာကိုမကြောက်ချပါပဲကိုအားချချေစောက်ချင်မျိုးနော်အာโอเคစီလေညာဟုတ်ကဲ့ပြေးလာခဲ့လို့ဆွင်းစီးနေတိတ်ကဘောလွင့်နေအောင်သူကလေထဲမှာလွင့်နေအောင်သူပြန်နေတာဘောသူကအလွင့်ဒီကွာကွာသာစီးရစမေးလုံးဝအလွင့်ဒီကောလွင့်နေတာလွင့်ပြီးတော့သူကတတိအမြဲထားနေတယ်စမေးကတမာရီရန်ကောင်းမှာနင်းတဲ့အချက်တိုင်းကိုသိနေတယ်နင်းနေလေးမှနဲ့စမေးကကန့်သွားဘောလွင့်နေတာသူကလွင့်လွင့်အခုစပြီးတော့လေမစီးချက်စီးတဲ့စီးတော့ကကြတော့နည်းနည်းအခက်ခဲနေရှိတယ်အားရှိတာဘောခဏခဏလဲတာအာစိတ်ညစ်ပြီးမစီးပဲတော့နေတာအဲသူတို့နဲ့တွေ့လိုက်လို့တင်ပေးနောက်ဆရာတယောက်ရှိသေးတယ်တင်ပေးတာအရင်အဲ့လိုမသိရဘူးအဲ့လိုစီးတက်သွားတာနှစ်ပတ်လောက်ပဲရှိသေးတယ်နော်ဟုတ်တယ်နှစ်ပတ်သုံးပတ်လောက်ပဲရှိသေးတယ်ကွင်းထဲမှာသွားစီးတော့ तू လည်းတင်တာပဲဂီယာကြီးနဲ့စီးရသူတို့လိုက်စီးလို့မရတော့ तू ဘယ်ဂီယာနဲ့စီးဆိုတော့အဲ့မှာနည်းနည်းစီးတက်သွားတယ်မှာနောက်ဆရာတယောက်ရှိသေးတယ်အဲ့ဆရာကွင်းထဲမှာအချိန်ဘယ်လောက်များများစမေးကကွင်းလို့ရတယ်တက်ကနစ်သိတယ်ထိထားလိုက်မှာဟုတ်တယ်မလားဟုတ်တယ်ထိထားလိုက်မှာအခုမှစီးတက်သွားတာစီးတက်သွားဟောလာသုံးပတ်လောက်ပဲရှိသေးတယ်နော်အရင်အဲ့လိုမစီးတက်ဘူးနော်မစီးတက်ဘူးမစီးတက်ဘူးဆရာရှိမှစီးလို့ရကွယ်လာတော့ဒါလည်းစိတ်ပါနဲ့ပါကြတော့ပြောအစီအစဉ်ပြောတာပေါ့ပုံပြီးဖြစ်ပုံကဘလို့စီးရလဲဆိုတာသူအတင်မေးတာပေါ့နောက်မဆိုဘီယာကြီးနဲ့စီးနေတော့အဲ့လိုလိုက်စီးလို့မရဘူးလေအလေးကြီးနေတော့အတိုလေးပဲစီးပြီးကြံခဲ့ရောသူကဂီယာချိန်ပြီးဂီယာအကြီးနဲ့စီးမှအနောက်ကလိုက်စီးလို့စပီနဲ့လိုက်စီးနိုင်တာပေါ့ဟုတ်တယ်အဲ့ဒါကြောင့်ကောင်းတာလေအဲ့ဒါကြောင့်မကောင်းတာချွေးထွက်တယ်လေပြီးမောနေအဲ့လိုအဲ့ဒါကောင်းတယ်လေဘာလို့ရှိတယ်စီးရပြင်းမှန်းတာဘောလားအချင်းပြင်းနေနေတိုင်းစီးရဒါပပလေးပဲစီးရဒါတက်စီးရမစည်းပြည့်ဆွေးမစည်းမနေနိုင်ဘူးမနေနိုင်အဲ့လိုဆွဲသွားတာမနေနိုင်သူကဒီစီးစီးနဲ့စီးတက်သွားရင်တော့စပိန်မှာဒီခုံနေဒီအဲရိုဘာဘာချိန်အမျိုးမျိုးချိန်စီးနေတာပေါ့ပုံစံမျိုးမျိုးချိန်စီးသူကစီးလို့ရအောင်ဟဲ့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 
ကျွန်တော်စီလာကီလို20နီးပါးရှိပါ යි ခင်ဗျာတောက်ချက်မဲ့တာအခုမှပထမဆုံးတီတီကလေးလေးခေါ်လို့စီရမစီဘူးတော်တော်စီလို့ခေါ်တာကွာစားပြည်သူရေမဲ့ပတ်တာတနေ့၄ဘတ်ဒါပထမဆုံးစီဘူးอ่ะဒါဒီကောင်เนี่ยလမ်းအဖြောင်စီရတယ်ကိုယ်ဓာစီလို့မကောင်အခုမှဒီကလေးလေးခေါ်လာလို့စီဘူးอ่ะဒီနေရာတို့တွေအမြဲစုတာဒီဆရာတွေအမြဲစုတယ်တို့အမြဲစီတဲ့နေရာပေါ့ကွာစားအဲ့လိုတော့မစီဘူးကတိတ်နောက်ကျရင်အသားမဲ့လို့အသားရေးကြီးဆိုင်လေအဲ့ဖုန်ချောင်းလို့ရတယ်အဲ့အလွတ်လောက်ပါလေတပတ်ကိုတပတ်လုံးစီးရတပတ်ကိုတရက်လောက်တော့နားတင်လေအဲ့တရက်တော့ဖုန်ချောင်းလိုက်တယ်ဖုန်ချောင်းပြီတရက်နားလိုက်ပြီဆိုโอเคဖြစ်သွားပြီဆိုတော့ညင်ကြီးပြပြောနေမှာမြင်တယ်စီးရနေတိုင်းစီးရနေရင်ဘာလို့စီးရလဲဆိုစပေးစီးမှအရက်တော့မမူးတယ်စပေးမစီးရင်အရက်မတော့မမူးတော့အဲ့တော့နေတိုင်းစပေးကိုအတုံစီးရချိုးရေပေါက်ထွက်လာအင်ဂျာရေမောက်ညနေရအရက်တော့လဲနည်းနည်းတော့တာပါမနေ့ဆိုရင်9:30ဆိုပြေးတယ်အရင်2ကီလိုပြေးရဝမ်းမင်းရပေါ့တွေးပူပေါ့တွေးပူသွားပြီဆိုတော့မှစပင်းစီးရအရင်ပြေးလိုက်တယ်ပြေးပြီးအကျော့ချော့ပြီးမှစပင်းစီးရဟိုလောက်စီးရကီလို18လောက်ပေါ့မနေ့အစိတ်မနေ့အစိတ်လောက်ပေါ့နော်ညီမနေ့အစိတ်လောက်စီးရပြီးတရားထိုင်တယ်ဘာကြောင့်လဲဘာသောကြောင့်လဲအဲ့တော့ရှာချွေးလာလာဘယ်မှာကြောင်ကြောင်ပေါ့အဲ့ကြည်တော့ဘယ်အောင်လဲတဲ့ကြည်တော့ I don't know ဘယ်အောင်လဲတဲ့ကြည်ရဘာ90တော်တော်ကျော်နေပြီ90ကျော်နေပြီလူပြေတော့ကစားလို့သူစပိတ်စီတာဒီကောင်ဘလုံးကန်တာနဲ့မတူဒီကောင်အရှမ်းရှုံးတာအချင်းလုံးယုံနေတာလေယုံနေတော့အဆုတ်ရန်အားကောင်းတယ်စပိတ်စီရဲ့ကောင်နဲ့အသားရန်ကောင်းတယ်သူ့ကိုကြည့်ပါလားဖြူဘက်ဖြူရောနဲ့ကွန်ဆန့်တူတာအဘာကွာပါလားတလားလိမ့်နဲ့ဆေးကွာကွာသားညာဆိုလိမ့်နဲ့ cream တွေ5ဦးလေးတော့ spray မစီးကဆို sample block spray မစီးက sample block ဒီကော spray ကအသားရေရမ်းကြမ်းတယ် sample block လိမ့်နေပြီးတော့ spray စီးပြီးလဲကွာဦးလေးတော့ကအကောင်းသား cream တွေဟေမန်နေရခိုးရတယ်လိမ့်နေအသားရေရမ်းကောင်းတယ်ပြောင်းမင်းနေဖြာရတော့အကောင်းပြောတယ်ဒါပြိုင်ပွဲဝင်ဖို့လားဘာကြောင့်လဲ spray စီး cream တွေလုံးဝလာနေအော်သူတို့ပြိုင်ပွဲအမြဲလက်လုပ်ပြီးရယ်စပေးရဒီတိုင်းစီးရနဲ့ကိုပြိုင်ပွဲရှိတာကိုစီးရမယ်ဆိုတော့ tension တခုပေါ်သွားတယ်ဒန်ကျင်တဲ့စိတ်ပေါ့အဲ့မှာကြင့်နေပါအားနဲ့နိုင်ကျင်တော်ဟုတ်လူသားတွေမှာစုရလို့အလကားရတာဟုတ်သူကအားနဲ့ကြင့်နေတာပြိုင်ပွဲရှိရင်သူတို့ဆိုပြိုင်ပွဲရှိဆိုကြင့်စိတ်ကဘာမှမရှိတော့ဒီမှာပဲစိတ်ရှိရအောင်သူကပွဲတွေကကမ္ဘာတက်ကလုပ်ပြီးစီစဉ်နေကလေးတွေစီရပွဲတွေလုပ်ပြီးတော့သူတို့ကစုပေးတာပွဲတွေအမျိုးမျိုးစီစဉ်ပြီးတော့ကလေးတို့ညာတာပါတင်းနေပေါ့မှသူကအခုကျွန်တော်ကွာစားကိုပွဲလုပ်ပေးမယ်ပြောတော့ကွာစားကို training ဆင်းနေပြီနိုင်ကျင်လို့နိုင်လို့မနေ့ကစားပြီးဆင်းနေပြီအဲ့ဒါသုံးမှတ်နေသူပွဲလုပ်ပေးမယ်ပြောတယ်လုပ်ပေးလုပ်ပေးမလုပ်ပေးတွေ့ရတွေ့လိုက်ပြန်ပါအဲ့တော့သူတို့ကလုပ်ပြလို့မလုပ်ပြတွေ့လိုက်ပြအခု training စင်းနေလောကမနာအောင်စီးရသူကကျွန်တော်ဂျေဘူးလိုက်ပေးရသူဒီစပိန်လောကတော်တဲ့သူတို့ဆိုနင်းတာတော်တယ်လေလက်ဆောင်တွေပေးတာတရုတ်တော့သူပေးတာအသူဝဲတာမဟုတ်ဘူးသူမဝဲဘူးသူကဘာမဝဲဘူးသူအကုန်လကားရတာသူကနင်းတာအရင်ကောင်းတယ်နောက်အကောင်းပြောတယ်သမီးကမရှိနဲ့လေသူကရှိနေတော့ငါဘူးရှင်းတယ်ဒီကောင်ပြန်လဲစက်မိနစ်ချပြီးတော့ချလွတ်တာဒီစပိန်နေလို့အုပ်စုလဲပြန်လို့ရတဲ့အမျိုးသားမဟုတ်ဘူးသူကဘာဖြစ်လဲဆိုတော့ဂီယာမပါဘူးဒီမှာ brake မပါဘူးဒီမှာတင်စီ brake မပါဘူးဂီယာပဲပါတယ်ဒီမှာလေဂီယာမပါဂီယာ brake မရှိဘူးလေ brake မရှိတော့ဒီဘောတက်ရတယ်အရေးအကြောင်းဆိုဒီကောင်စီးမယ်ဆိုရင်အရှိကိုရှင်းလားမရှင်းလားကြည့်လိုက်ရှင်းနေဟဲ့ဆိုရင်လှဲမကြည့်တော့တောင်းရတာနင်းနေတော့ brake မပါဒီမှာ brake မရှိဘူးကိုလမ်းကျောတီမှာအဲ့လမ်းကျောကိုတကယ်ကျွမ်းမှနင်းလို့ရတယ်ကွာဒါကကျွန်တော်စပိန်ဒီကောင် track 2019ဒီကောင်เนี่ยဒီကောင်เนี่ยအသက်လွတ်မဟုတ်ဘူးဒီကောင်เนี่ยအချိန်များရင်ဒီကောင်เนี่ยလေကိုပုတ်ပြီးပို့ပြီးတော့ပော့တယ်စပင်းပို့ပော့တယ်ဒီကောင်เนี่ยအဲ့လိုပော့တာဒီကောင်က vision professional ဒီကောင်ကလုံးဝ error ပဲဒီကောင်ကလမ်းအဖြောက်စီးမဲ့ဆိုရင်ဒီကောင်ကအပေါ်မှတ်ထားတယ်အကွင့်များဆိုအောက်နေနေချတယ်အပေါ်မှတ်လိုက်တော့ error ပို့ဖြစ်သွားလေဒီကောင်เนี่ยအကုန်ချင်းလို့ရတယ်ဒီကောင်ဒီမှာတော့လေကိုကာထားတယ်တွေ့ရဘင်းကလေရက်တော့ကာတာဒီကောရေဘူးဒီကောဝါပေါ့ဒီကောအမျိုးအစား time trial ပေါ့ world first step back ပေါ့ဒီကောစပိန်နဲ့မှာအမြန်ဆုံးအမျိုးအစားပဲဒီကောဟိုဟာဒုံးပြည့်စုံနင်းတာဒီကောနော်ကိုရသာကြီးကတော့လုံးဝ time trial မှာတော့ဆရာကြီးပဲလုံးဝသူဘင်းကလည်းအမရေလဲလဲစီးရယ်အမအခုစီးခဲ့တဲ့အတိုင်းဆိုကြည့်လို့ရှိရင်သိရယ်နော်လုံးဝရေလဲမြန်တယ်ကိုရသာကြီးကတော့ဒီကောင်ဆိုရင်တော့အခုလက်ရှိကျွန်တော်6000နီးပါးလောက်ရှိတယ်ဟုတ်လက်ရှိပေါက်သေးပေါ့ဒါတော့ကျွန်တော်ယူရီးယားနေမှာဟာဗျဟုတ်အများသားဘေးလေးဆိုရင်တော့ဘယ်လောက်ရှိ
အခုဒေါ်လာ9000နီးပါးလောက်ရှိပါပြီပစ္စည်းအစုံပေါ့ပစ္စည်းအစုံ9000နီးပါးပေါ့ဒီဘေးလေးကြတော့ဘယ်ရောက်ဝင်ဒီဘေးကဘိုက်ဘောကကျန်တာတွေအကုန်မှားအွန်လိုင်းမှားနော်စပိန်ခရီးဒီဖြစ်တယ်တည်းမဟုတ်ဘူးဘယ်လိုပဲပေါ့ဘယ်လိုပဲစီးတာပေါ့စင်းစင်းနဲ့ကြိုက်ဒီကောင်စီးလို့ရန်ကောင်းတယ်တတတတဖြစ်မှုလေးလည်းနည်းနည်းရှင်းပြတယ်ဒီကောင်ကဘာပေါ့သူတို့နဲ့မတူသူက comfortable အရင်ဖြစ်တယ်လေဒီကောင်ကဒီကောင်เนี่ยအကုန်လုံးဒီလူနဲ့ချိန်ထားတာဒီခေါင်းအောင်နည်းနည်းလေးဆုပ်သွားတယ်စီးလို့မရတော့ခေါင်းကဒီကောင်ဒီကောင်ကဘာပေါ့5ဒီဂရီ5ဒီဂရီကနေအောက်ကနည်းနည်း9ဒီဂရီတော့ဖြစ်သွားတယ်နင်းအားကြောက်ဘူးအကုန်လုံးဒီကောင်လူနဲ့အကုန်ဖစ်တင်ချတာဒီကောင်လက်ထည့်တာလေဟာတို့လေဒီကောင်အဲ့လိုဆွဲဒီကောင်ဒီကောင်ဒီလိုကန်ပြီးတော့ဆွဲပြီးတော့နင်းတာသဘောပါလားဆွဲအားနဲ့နင်းတာလေပိုအားရှိတာပေါ့အဲ့တော့ကျွန်တော်မြန်မာလည်းယူစီကစတမာကစတမာအောင်စီလက်ပါဗျာကျွန်းဆယ်ရက်စီရဒီဘေးကတော့ဟိုကဂျပန်ဘရန်ပေါ့ဟိုကက်စတိုဒီကဟိုကအင်တီဂရိတ်ဖြစ်သွားတာရက်လာညစပိ့ရက်လာဒီကောင်ကဟိုကကျိုးတွေရောပျောက်သွားပြီလေဒီကောင်ဟိုအင်တီဂရိတ်ဟိုဖြစ်သွားတာ DI2 ဒီအောင်ကျိုးနဲ့မချိန်တော့ wireless wireless system wifi နဲ့ဟာဒီကောင်က140လောက်ရှိတယ်ဒီဟာတစ်ခုက140လောက်ရှိတယ်စပိန်တစ်စီးလုံးဆိုရင်100ဆွန်းဆွန်းလောက်ရှိတယ်ဗျာဟာနင်းနေမသူလဲရက်ထက်ညစ်ညစ်ချိုးလာလားချိုးလာတယ်နမရက်တဲ့ညစ်စပိန်ကြောင့်ပြောအာကျွန်တော်စပိန်ကတော့ဟိုက track and monster sl 2019 model ကျွန်တော်ဟာတော့ climbing ပေါ့အဓိက climbing အတွက်ထုတ်တဲ့ model ဖြစ်ပါတယ်ကျွန်တော်ဟာတော့ဈေးကဘယ်လောက်ရှိလဲအဲအခုချိန်ဈေးနဲ့ဆိုရင်တော့35 160လောက်ရှိတယ်160လောက်ရှိတယ်တော်ညင်းနေမယ်ကျင်းရကျော်ဟမ်ကျင်းရကျော်ကျင်းရကျော်ဘာဘာလို့လို့တာတော့ចောင်းသားပါဟာဟောစပိန်စီရက်တွေတောက်လားမတောက်ဘူးမတောက်ဘူးခုနကကြောင်းတော့ပေါ့တောက်မှုရပေါ့ကော်တာအဲ့ဒါငကိုရီးယားငကိုရီးယားခြေရံကော်တာလားမဟုတ်ဘူးအကိုငကိုရီးယားခြေတာဟာအော်အေးဟိုညစ်စပိန်ကြောင်းပြောတော့စပိန်ကကက်စတို2020မော်ဒယ်အဓိကတော့ A ရောဒီကစပရင်စီးဖို့အတွက်အဓိကထုတ်ထားပုံစံမျိုးပေါ့စပရင်စီးရစပရင်စပရင်နာဖီနီရှင်ကြောင်းအဓိကစပရင်ကြောင်းအဓိကထုတ်ထားမော်ဒယ်က2020မော်ဒယ်လားညစ်တာဘာဖြစ်တာစပိန်မောက်ထားစပိန်မောက်တော့မပေါ့ဟိုနေ့ကပြောကမ္ဘာလေးကြိုက်တာလေကမ္ဘာလေးဘာသွားမျိုးဖမ်းကြိုက်တယ်ဒေါနာမကြီးဒီစပိန်ကြောင်ပြောညစ်စပိန်ပြအဲ့ကောင်ဈေးကြီးရယ်ဘင်းအောင်ဟိုအစာပဲကိုပါနှောင်းစာပဲလို့နှောင်းနဲ့ဆယ်မော်ကဲနှောင်းနဲ့ဆယ်နေပေါ့ဟိုတိဟိုရှုံးနာရပါရပူကောင်းနေပေါ့မြေပြန်နေပါဈေးရင်ဟာဈေးရောတိန်း100ကျော်ဟမ်တိန်း100ကျော်တိန်း100ကျော်ဟုတ်ကြည့်သူရလားညင်နော်ဟုတ်ကြည့်သူရလားညင်ဟုတ်ကြည့်ခဲ့ကြည့်သူတယ်နော်ညင်နေဘူးလေဇော်မင်းထုံးမှာဟမ်တဲ့နမဲ့ဇော်မင်းထုံးကြည့်လေလေးပြင်တာလေးပြင်တာဟိုမှာကြည့်ပြောလေဟာလေးပြင်တာပါလေးပြင်တာစပိန်စီးတာကြာပါပြီ15နှစ်လောက်ရှိပြီ15နှစ်လောက်ရှိပြီအခုကဝါသနာပါလို့တခြားစီးတာပါနော်အက်ဆီဒန့်တစ်ခါဖြစ်ဘူးတယ်စပိန်လည်းရောက်သွားပွဲသွားတင်ွားရမှာပါပြီးတော့ဈေးတည်တည်ရောင်းတယ်ခုနကတော့ရောင်းနေမှာဟုတ်ဒီစပိန်စာဆိုရင်ကန်ကြုံပါနော်ကန်ကြုံ2020မပြလားမပြလားတစ်ဖက်တည်းမလားလက်ဖက်တည်းမလားဟုတ်ပါလားကန်လိုက်လို့ရဒီကော look ဒီက12 speed ပေါ့ဒီကောင်အရင်ကောင်းတယ်ဒီပယ်တယ်ကဒီကောင်ကာဘွန်နဲ့လေအဲ့ကောင်၄သိန်းကျော်လောက်ရှိတယ်အဟာအခုဈေးကဘယ်လောက်ရှိလဲမြင်မတက်လေတက်အရင်တက်အချင်းတက်လားဈေးကဘယ်လောက်ရှိလဲဈေးက350လောက်ရှိတယ်အဲ့အဲ့ဒါလူမယ်ဒါချစ်တောင်ဘွားထန်တလဲလားတိတယ်ရတိတယ်တိတယ်ရတိတယ်တိတယ်နာမည်လေးပြောပါဆရာကိုလျံလောက်ခေါ်ပါလေကိုလျံလျံဝီလျံဝီလျံလျံလျံအဲ့ဘာပဲပြောပါ BMC VNG မပြလိုက်ဆရာသမီးမမကြီးမကြီးမကြီးလာဆက်ပြောသမီးတမဘလောက်ရှိစပိန်ကဘွာ900ပတ်ချလဲလာ900ကြာအဲ့တော့ရှိလားအော်ဟောဒီကဝါဘွာဘာပဲလဲစင်ဘလောက်1600ရှိစင်ဘလောက်လဲစင်ဘ1600ရှိညညညညအဲ့အဲ့ကခိုးမယ်ဒီကောင်ဘာဘလို့လုံးလဲအလုံးလုံးလဲပြောပြလိုက်အောင်ဒီကောင်ကကိုနင်းနဲ့အားကိုဝက်နဲ့တွက်ပြတယ်ဒီမှာတွက်ပြတယ်ဒီမှာလာရညင်းဒါတွက်ပြတယ်အဲ့မှာနင်းဒီမှာတွက်ပြတယ်ခုနနင်းတာဒီမှာဝက်အနည်းငယ်တော့တွက်ပြတာနော်ပြီးတော့ဒီမှာကိုနင်းနဲ့ speed ဒီအကောင်လုံးကျွန်တော်အခု heart rate က100ပေါ့အကောင်လုံးပြတာအကောင်လုံးပြတာဘာလို့လဲဆက်ဘိုက်ကိုချက်တော့ဘိုက်ဘူးဘ
ဘာလဲလို့ညီစပင်းရောင်းတာပါစပင်းရောင်းတာအပွဲသားပွဲသားစပင်းပြလိုက်ဆာဗလို့တူတူပဲလေဒီကောကနေဒါပေါ့ကနေဒါဟုတ်ပါတယ်စပင်းရောင်းပြောလိုက်ညီစပင်းကနိုင်ရပါနိုင်လေဟမ်နိုင်ရပါလေမသိဘူးစပင်းနဲ့မဆိုင်ဘူးစပင်းရပါလေစပင်းကဆာဗလို့ R5 ဘယ်လောက်ရှိလဲညီ100လောက်ပါလေဟမ်တရားပါတိတ်တရားนี่นอกจากเมคอัพเลยตายแม่เลยเนาะตู้ฟิวอ่ะมาอ่ะนี่เนี่ยบลูขอเลยแฮนรี่ป่ะครับฮะแฮนรี่แฮนรี่แฮนรี่บาลุเลยปัวอ่ะตาอ่ะจ้องตาเว้ยป้าก็จี้เว้ยเนาะแล้วเราเนินน่ะไม่รู้ตู้อ่ะป้องจี้เว้ยนี่สเปียร์อ่ะตู้สเปียร์ซี้จี้อ่ะแกนโน2020ครับแกนโน2020ครับฮะล่ะครับชิ้นเนี่ยดิเดี๋ยวก็เปเรยอ่ะบาเลยเปเรยชิมานูยูยูเว้ยแท้ยูยูล่ะโอเคอ่ะบาล่ะว่าဒီအတူလာဒီစပရင်နော်အကျစပရင်လည်းပါဈေးဘယ်လောက်လောက်ရှိတယ်အဝယ်ထားတော့80ကျော်ကျော်လောက်ပါပဲဟဲ့လားဟုတ်စပရင်ညာဘယ်လိုလုပ်လို့မတူဘူးလဲဟုတ်ဘောရဲတော့ကျေးဇူးပဲနေနော်ကျွန်တော်တို့အတင်းကတော့ရန်ကုန်မှာလူငယ်တွေကိုပြည်သူပြောထောင်ပေးတဲ့အဖွဲ့ပေါ့နော်Rangoon Cycling Club ပါကျွန်တော်တို့အသင်းမှာတော့ road bike တွေအစီးများကြပါတယ်ဗျ road bike တွေကနေပြီးတော့ပြောပါ road bike တွေအစီးများကြပါတယ်လူငယ်မျိုးဆက်တစ်လေးတွေပေါ်ထွန်းရေးကိုလည်းကျွန်တော်တို့အဓိကထားလို့ဆောင်ရွက်နေပါတယ်ဟုတ်လက်ခါကြပါနားလေခဏဦးတော့ရှိတယ်အဖွဲ့ဝင်ဆိုလို့ရှိရင်ကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ club member 50ကျော်လောက်ရှိနေပါတယ်ဗျဟုတ်ကဲ့အသက်ပဲရွယ်နေပဲရွယ်တော့ရှိအသက်အငယ်ဆုံးဆိုရင်73နှစ်ရှိပါတယ်ဗျအကြီးဆုံးဆိုရင်တော့လက်ရှိ55နှစ်ရှိပါတယ်นี่ฮะนี่เจนเนอร์ซีอ่ะเป็นกี่กิโลเลยนี่กิโล40แล้วสิกิโล40แล้วซีอ่ะ average speed เท่าไหร่ average ก็35แล้วเว้ย35แล้วซีอ่ะยังมองนี่ซีอ่ะยังเปียวเลยน่าบ่เปียวอ่ะเนเน่ชิซีนี่ซีอ่ะเจอ3เน่ชิออกมาเว้ยโหไม่รู้จักบามาอลุลุเสียไม่ชิอ่ะสเปซซีก็ไม่ล่ะဆိုပြီးတော့ပတ်ပြီโอ้เนเน่อ้าวว่าล่ะล่ะเออตัวกูยูนิก็နေเนี่ยมินดาดิโนเนี่ยสเปซเปลี่ยนมาซีอ่ะซอเออเนเน่อ้าวเนี่ยกูก็สเปซกว่าจ้ะเนี่ยกูเปิกกว่าจ้ะเนี่ยกูก็บาบอกแหละยูนิก็เนี่ยอะไรไม่อยากดีอะไรโหอารมณ์เจตุดีมาแล้วจ้ามาชันตาจ้ะบาดิကျွန်တော်လိုပဲပြပြရှူနဲ့စပိန်ကိုအုပ်စုလိုက်စီးနိုင်ကြပါသေး။အာသာရဲမှာစပိန်အာသာဒီဘလုံးတို့ပါအောင်ကြာအန်နေကြရတယ်။စပိန်ကစီးတဲ့။စီးတဲ့စပိန်စီးလိုက်ပြီ။ဒီလိုစီးလိုက်ပြီးတော့တနေကိုနေလို့ကောင်းတယ်။ဖြစ်ဖြစ်ပြီးနေလို့ကောင်းလား။ကွာလာလာစားလာတော့အတော်ကောင်းတယ်။စပိန်မစီးရရိုးရိုးနေဟောပေါ့။နေလို့မကောင်းဘူးလေ။အဲ့လိုဝါတာပေါ့အဲ့လိုပုံပြပတ်ပြတွေဖြစ်နေ။စပိန်စီးလိုက်တော့အကောင်လေးကကြည့်အောင်။ကိုလုံးကိုပေါ့နေတော့ပါတော့ကမလေးရမ်းကြိုက်။စပိန်စီးကဆော်ရမ်းကြည့်ဟုတ်တယ်မလားကြည့်။သူ့တို့ဆော်ရမ်းဆော်ရမ်းပဲကြိုက်တာ။ตู้ตู้แม่มาไม่ซีเน่หรอกเด้บ่ซีเน่หรอกสู้ตู้กวาดอาจารย์เป้แม่มาไม่ซีอยู่สู้แม่มาชิแม่มาชิมาไอ้ตัวนี้ป่นไล่ดัดติรอมีโชว์ไล่แม่มาตะกาลงอ่ะนอนท่อมาตู้โดนละแกเอาซ้ําแม่เนาะ